ကျွန်တော်ဥရံသူကိုကျော်လာမြန်မာမှာယေရှုစီရဆောင်းတဲ့ပုံမှာဒါတော့နော်သူသက်ဆိုင်ရာဒီရုပ်နဲ့ဥချိုရရတယ်ဟာဘုရားဆွေးနေတဲ့ကြောင့်ဘုရားယောဟန်ဟာဝရန်ပြီးတော့ဥပ္ပတ္တိရသူရှိတဲ့မဆိုးရတိုင်းတင်နေရကိုပါရှိတဲ့အပိုင်ယက်စကန်ဘာအဝင်ရင်းယက်စကန်ဘုရားချက်ဘုရားယောဟန်တိုင်းရဝိုင်းဆောင်တယ်ဝိုင်းချက်ပြန်အကြောင်းတိုင်းရရေးရကိုစီမနက်9နာရီခတ်ပြီးဒါသူပြည့်တဲ့ပါပါသူကနှစ်နာရီရနေ့လည်းနှစ်နာရီတော့ပါကျွန်တော်ရောကြားရကြားရမှာသက်ဆိုင်ရတို့ရဲ့မဟာနာ93ရတာတော်ဒီကိုကျွန်တော်တို့ကခန်းစီမဲ့ဆိုလို့ရှိရင်သက်ဆိုင်ရတန်ခါနာကကနေသင်္ကန်းချုပ်ပြီးတော့မှခန်းစီကြီးပါဆိုတဲ့ပြောချက်ရသက်ဆိုင်ရမျိုးနဲ့တန်ခါနာကဆွဲလို့ရမျိုးနဲ့ကျတော့ဘူးရဲ့ကျန်မျိုးနဲ့ဘူးမျိုးနဲ့ကုဆွေမျိုးရဲ့ဒီနေ့တာသနာရေးကိုတာဝန်ယူရတော့ကစကားပြုတော့ရှောက်ထားတယ်ခင်ဗျာရှောက်ထားပါဆရာဆရာဦးပြာကိုလမ်းပြီးတော့ပြပါတယ်ပြတော့မရှိဘူးဆိုတာနဲ့ဆရာဦးပြာကိုကြောက်ကိုကျွန်တော်တို့ဆွတ်ပြောတဲ့အခွင့်ပြေဒီနေ့တာသနာဆရာတို့ကပြောရပြီးတော့ပါခဲ့ပါပါလို့ရှာကြည့်ပါတယ်မရှိတော့ဘူးပါဆရာဦးပြာကိုရှင်းနေကြစောက်ကားအပြာနဲ့ခက်တဲ့တော့ရှိတော်တယ်ပဲသူကမရှိဘူးကျောင်းနေဆရာတော်အခန်းနေဆရာဦးဇဝနာကကုဇဝနာကတော့ကုဇဝနာကတော့ပြောပါညတော့ဘယ်ကြီးဖတ်သွားလိုက်တော့ကားတွေလည်းသွားတဲ့ခါကျတော့မသိလိုက်ဘူးသူတော့မသိလိုက်ဘူးအခြားကားတွေဖတ်သွားတယ်ဒါနဲ့ရန်ကုန်သွားမယ်လို့သူ့ကိုပြောထားတာရှိတယ်ဖတ်သွားတဲ့အချိန်ကိုသူသိလိုက်တယ်အဲ့လိုပြောတာပဲရှိတယ်သူတို့ရန်ကုန်သွားတယ်မသွားဘူးအခြားပြည်တွေရှိတယ်မသွားဘူးသိရတယ်ကျွန်တော်တို့ကတော့ဒီမှာဒီနေ့မနေ့ရက်ဒီနေ့ရက်ဆရာတော်သွားလာနေတဲ့အကြောင်းတိုင်းတွေသွားတဲ့နေရာတွေကားကြီးတွေတော့ဆုံးနိုင်ရှာစီလေးရှိတာတော့ဆယ်မရှိတော့ဘူးပြောတော့ဆယ်မရှာနေတော့ဘူးတွေ့တချို့ကတော့ရောင်မှရှိတယ်လို့လည်းအခြားသတင်းတွေကတော့ပြောတယ်တို့လည်းပဲရောင်မှရှိတယ်ဆိုတာလည်းထောက်ထားပြေးဝမရှိသေးဘူးသတင်းတွေအခြားသတင်းတွေပေါ်တာပဲရှိတယ်ထောက်ထား confirm ဖြစ်သေးတယ်ဒီမှာမရှိဘူးလည်းမပြောနိုင်ဘူးရောင်မှရှိနေတယ်ပဲဘယ်သူမှ confirm မပြောသေးကြဘူးကျွန်တော်တို့က9 times မှရှာတယ်လို့ဆုံးမဖြစ်